ဒီသတင်းကိုသုတချန်သာပေးပို့ထားပါတယ်ရှင် ကျွန်းလာဆယ်ရနေကရန်ကုန်တိုင်းရှိပြည်သားမြို့နယ်ကွန်ပျူတာတက်ကတော်ညီမှာရှိပြည်သားကွာရန်တင်းစင်တာကိုစစ်ကောင်စီကဖွင့်လှစ်ခဲ့တာပါကွာရန်တင်းစင်တာမှာနေထိုင်ရသူတွေအတွက်ကျွန်မရေဆောင်ရှောက်မှုနဲ့နေရေးစာရေးအခြေခံလိုအပ်ချက်တွေကိုစစ်ကောင်စီလက်အောက်ခံကျွန်မရေဌာနကဘာမှပြင်ဆင်ပေးထားတာမရှိတဲ့အတွက်အခက်အခဲဖြစ်နေတယ်လို့ကွာရန်တင်းဝင်နေသူတယောက်ကပြောပါတယ်ကျွန်တော်အနေနဲ့
လုံးကတော့ဒါမရောက်နိုင်ကြောင်းလို့ပဲပြောပါမှာပေါ့နော်ရှစ်ပြည်သားကွာရန်တင်းစင်တာကိုရောက်နေသူတွေကသမင်းနဲ့ရေကိုဝယ်ယူစားသောက်ရတယ်လို့နှာခေါင်းစီးနဲ့ပါရာစီတမောလို့အခြေခံကျန်းမာရေးလိုအပ်ချက်တွေကိုတော့ကိုယ်တိုင်ဝယ်သုံးနေရပါတယ် positive လူနာတွေကိုကြားမမခွဲပဲအတူရောထားပြီးဆက်ဆက်လူနာတွေကိုတော့ကြားမခွဲပြီးထားတယ်လို့သိရပါတယ်ကိုဗစ်ရောဂါနဲ့ပတ်သက်ပြီးတက်ကြွနဲ့ပညာရှင်ဝန်ထမ်းလည်းမရှိပဲလောက်အပိလူငယ်တွေပဲရှိတယ်လို့ဆိုပါတယ်အဆင်မပြေရအောင်အများကြီးပဲကျွန်တော်တို့ဒီမှာအဲ့ဒီညာဆိုနဲ့တင်ပြပြရင်လည်းအိတ်ကားတယ်ဒီလိုကိုယ်ပိုင်အကန့်လည်းဆိုတာမျိုးလည်းမရှိဘူးဗျာကျွန်တော်တို့ဘေးမှာတာလဘတ်တို့ဘာလို့လဲကာပြီးတော့ပဲထားထားတာမျိုးရှိရဲတိတက်ခန်းနေပါရင်မရှိဘူးပေါ့နော်ပြီးရင်တို့တချို့နေရာဆိုလည်းမိုးရိုတဲ့နေရာတွေရှိဘောနော်အဆင်မပြေရည်အများကြီးပါပဲရွှေပြည်သားကွာရန်တင်းစင်တာကိုရောက်နေတဲ့သူတွေဟာရေချိုးဖို့တန့်စင်ကန်အသုံးပြုဖို့လည်းအခက်အခဲရှိနေပါတယ်ဇူလိုင်12ရက်နေ့မနက်ပိုင်းကမျိုးသားဆောင်ကိုရောက်နေတဲ့စောင့်ကြည့်လူနာ40တဲက20မှာပိုးတွေ့တဲ့အတွက်ယူမစင်တာကိုပို့လိုက်ရတယ်လို့သိရပါတယ်။ပိုးတွေ့လူနာတွေနေထိုင်ခဲ့တဲ့နေရာကိုပိုးသက်တာတန့်ရှင်းရေးလုပ်တာမျိုးလည်းမတွေ့ရဘူးလို့ဆိုပါတယ်။ရွှေပြည်သားကွာရန်တင်းစင်တာကိုရောက်နေသူတွေဟာ7ရက်ကြာနေထိုင်ရမှာဖြစ်ပြီးအဲ့ဒီကာလအတွင်းကိုဗစ်စစ်ဆေးရာကိုတော့နှစ်ကြိမ်ပြုလုပ်ပေးတယ်လို့သိရပါတယ်။ရွှေပြည်သားကွာရန်တင်းစင်တာကို NLD စိုးရွားလက်ထက်တုန်းကလည်းဖွင့်လှစ်ခဲ့ပြီးအဲ့ဒီတုန်းကလူရှင်တွေရှိတာတော့အဆင်မပြေဘူးလို့လူနာတွေကပြောဆိုခဲ့တဲ့နေရာဖြစ်ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ